ရှေးစွာဘုရားခင်ရဲ့ကြီးစွာကိုချီးမွမ်းပါတယ်။နှုတ်ကပတော်အပြည့်စေခံခွင့်ပေးတဲ့ဘုရားရှင်နာမှာပုံကြည်ပါစေ။ကဲပဲသင်တော်၌လေးစားရတဲ့ဝိညာဉ်ဖခင်၃ပါးနဲ့တူအသင်းတော်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ဆိုတော့ဒီနေ့ကျွန်တော်ဝေငှအားပေးခြင်းနဲ့နှုတ်ကပတော်ရဲ့ခေါင်းစဉ်ကသိုးထိန်ရှင်ဖြစ်ပါတယ်။နှုတ်ကပတော်ဘုရားခင်လက်ဝဲတော်သို့စက္ကန့်နဲ့ဆုတောင်းကြပါစို့။ကြည်မြန်သောဖာခြေနိုင်ကိုပြင်ဆင်ပေးသောကြောင့်နာမတော်ဘုန်းကြီးပါစေ။ဣနိယနှင့်ကိုရှင်ပြန်နှုတ်ကပတ်တော်ကိုစေလွှတ်ပါ။အယောက်စီရဲ့တတမှာနှုတ်ကပတ်တော်အဖြစ်ကောင်းကြီးမြလာဖြစ်စေပါ။နှုတ်ကပတ်တော်ကိုလူယူမှောက်လာမဲ့မာနရဲ့လောက်ရဲ့အာလုံးကိုယေရှုနာမ၌ချီတော်ဖယ်ရှားပါ၏။ကိုရှင်ဖျားတယောက်ချင်းစီရဲ့အတ္တထဲမှာကိုရှင်ဖျားပြင်ဆင်နေတဲ့အရာလေးရှိပါတယ်။ကိုရောပေးခြင်းတဲ့အရာလေးရှိတယ်။ဒီရကိုရယူနိုင်ဖို့တန်ရှင်သောဝိညာဉ်တော်ဖျားကျွန်တော်ရှာကိုပိတ်သိက်လျက်ရောက်တိုင်းကိုနားလဲစေပါကောင်းချီးပေးပါယေရှုနာမ၌ဆုတောင်းဆက်ကအနံ့ကြပါれဖာအာမင်ယေမိနဂတိကျမ်းခန်းကြီး78အငယ်6ယေမိနဂတိကျမ်းခန်းကြီး78အငယ်6ကိုကျွန်တော်ဖတ်ပြီးတော့မှဒီနေ့ကျွန်တော်ရဲ့အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်ကျွန်တော်တွင်ဒီကဖတ်ရအောင်အိုဣတိရလမျိုးအိုထိန်တမာပြုတကယ်သို့တင်တို့ကငါမပြုနိုင်သလောအိုဣတိရလမျိုးအိုမြေသည်အိုထိန်တမာလက်၌ရှိတကယ်သို့တင်တို့သည်ငါလက်၌ရှိကြ၏ဆိုဖျားရှင်နှုတ်ကပတ်တော်ကဘာပြောလဲဆိုရင်ဣတိရလလူမျိုးတွေကိုယေမိပရောဖက်အားဖြင့်စကားပြောထားတာဖြစ်တယ်ယေမိပရောဖက်ကိုသွားအိုထိန်တမာစီသွားပါလေဖျားခင်စကားကိုနားမထောင်တဲ့ဣတိလလူမျိုးတွေရဲ့အတ္တတာအแทမှာအိုထိန်တမားတယောက်အားဖြင့်ဥပမာကိုပေးထားတယ်ဆိုတော့တွေ့ရတယ်။ဒါပေမဲ့နှုတ်ကပတ်တော်ကဘာဆက်ပြောလဲဆိုတော့အိုမြေသည်အိုထိန်တမားလက်၌ရှိတကယ်သို့တင်တို့သည်ငါလက်၌ရှိကြ၏။ဒီဖျားသခင်ရဲ့လက်แทမှာကျွန်တော်တို့ရှိနေတာဖြစ်တယ်။ဒီဖျားခင်ကကျွန်တော်တို့ရဲ့အတ္တတာကိုဘာနဲ့ပုံဖော်ထားလဲဆိုတော့အိုမြေနဲ့ပုံဖော်ထားတာဖြစ်တယ်။ယောမအိုရစာခန်းကြီးကိုအငယ်21ကိုရောက်လာတဲ့အခါမှာအိုထိန်သမားသည်အိုးမြေကိုပိုင်သည်မဟုတ်လောအိုးမြေတပုံဒဲနှင့်အိုးမြက်အိုးရုပ်ကိုလုတ်ပိုင်သည်မဟုတ်လောဆိုဖျားရှင်နှုတ်ကပတ်တော်ကကျွန်ရဲ့တက်တာကိုဆက်ပြောတယ်အိုထိန်သမားဟာလေအိုးနှမျိုးကိုလုတ်တယ်တဲ့အိုးမြက်နဲ့အိုးရုပ်ဆိုဖျားရှင်လက်ထဲမှာဖျားသခင်ဟာဖြည့်ဆည်းပြလို့ရတယ်ကောင်းချီးပေးလို့ရတာဖြစ်တယ်တခါကျဣဒိတာလူမျိုးတွေဖျားရှင်စကားကိုနားမထောင်တဲ့အခါမှာဒေါ်ထဲမှာနှစ်ပေါင်း40လဲခိုင်းတဲ့ကာလရှိတယ်ရန်သူရဲ့လက်ထဲကိုတိမ့်သွားခိုင်းတဲ့ခါလေးရှိတယ်ဘာလို့လဲနိုင်ငံမှာနှစ်ပေါင်း80ကြုံခံရတဲ့အခါရှိတယ်မီဒီယံလူမျိုးတွေရဲ့လက်ထဲမှာကြုံခံဆိုတော့နှစ်ပေါင်းများစွာဣဒိတာလူမျိုးတွေဟာဖျားရှင်စကားကိုနားမထောင်တဲ့အခါမှာရန်သူကတိမ့်သွားတယ်နားထောင်တဲ့အခါမှာဘုရားရှင်ကောင်းကြီးပေးတယ်။ဒါနဲ့ကျေးဇူးတော်ကာလာတဲ့ကိုရောက်လာတဲ့အခါမှာဘုရားသခင်ကသင်နဲ့ကျွန်တော်ကိုဘယ်လိုမျိုးကောင်းကြီးပေးခြင်းလဲဆိုတော့ကျွန်တော်တို့ကဘုရားသခင်ကကျွန်တော်ကိုရန်သူလက်ထက်ကိုအတော်မှာမဟုတ်ဘူး။ဘုရားသခင်ကကျွန်တော်ရဲ့အတ္တတာထက်ကနေပြုပြင်ပေးမှဖြစ်တဲ့သူကိုယ်တိုင်ပုံသွင်းပေးမဲ့ဘုရားရှင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ယောမအော်ရစာခန်းကြီး9အငယ်23ကနေပြီးတော့26တိကျွန်တော်တို့ကဖတ်ရအောင်ယောမဩရစာခန်းကြီး9အငယ်23ကနေ26တိတို့ကဖတ်ရအောင်1 2 3ချီးမြှောက်ခြင်းအဖို့ပြင်ဆင်တော်မူနှင့်တော်ဂယုဏခံရအိုးများဒီဟူသောယုဒမျိုးသားထဲကမှတာမဟုတ်တပါမျိုးသားထဲမှပရောဖက်ဟောရှေဆိုသည့်တိုင်ခေါ်တော်မူသောငါတို့၌ဘုံအနုဘော်တော်ကျွဲဝချင်းကိုထင်ရှားစေခြင်းကပြုတော်မူသည်မှန်လျင်ဟောရှေ၏ကျမ်းစာ၌လာသည်ကားငါ၏လူမဟုတ်သောသူကိုငါ၏လူဟု၍ငါခေါ်မည်မချစ်သောသူတို့သမီးကိုလည်းချစ်ဟု၍ငါခေါ်မည်သင်တို့သည်ငါ၏လူမဟုတ်ဟုပြောဆိုသောရာရ၌နေသောသူတို့သည်အသက်ရှင်တော်မူသောဖျားသခင်ဤသားဟုခေါ်ဝေါ်သမုတ်ချင်းကိုခံရလိမ့်မည်ဟုလာသည်။
ဖယားသခင်ကအသင်နဲ့ကျွန်ုပ်ရဲ့အတ္တတာကိုဘာအိုးနေနဲ့ပြင်ဆင်ထားလဲဆိုတော့ဂယုဏခံရအိုးနေနဲ့ပြင်ဆင်ထားတာဖြစ်တယ်ဟာလေလုယာသင်ဟာကောင်းချီးမင်္ဂလာခံစားထိုက်တော်သူဖြစ်တယ်သင်ဟာဖယားရှင်ဂယုဏကိုနေ့ရက်စင်တိုင်းခံစားထိုက်တော်သူဖြစ်တယ်ဘာကြောင့်လဲဖယားသားသမီးဖြစ်လို့သင်ရဲ့တတတာမှာသန့်ရှင်းသောဝိညာဉ်တော်ဒစိတ်ခတ်ထားသောကြောင့်ဖြစ်တယ်ဟာလေလုယာဒါလေးဟာဣသရေလလူမျိုးလေးမရလိုက်ဘူးယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သင်နဲ့ကျွန်တော်ရရှိတဲ့ဖယားရှင်ပေးတဲ့မျက်နှာသာကောင်းကြီးမလားဖြစ်တယ်အာမင်ဖယားရှင်စကားကိုနားမထားလို့ဖယားခင်အသင်ကိုမာနလက်ထက်ကိုအားလိုက်မှာမဟုတ်ဘူးနော်တခါတလေကြာရဲ့ဖယားရှင်စကားကိုနားမထောင်တဲ့အခါမှာကျွန်တော်ရဲ့ဘဝအတ္တမှာဆုံးရှုံးသွားတဲ့အရာလေးရှိတယ်ပျက်စီးသွားတဲ့အရာလေးရှိတယ်ဖယားရှင်စကားကိုကျွန်တော်တတမှာနားမထောင်တဲ့အခါမှာဖယားသခင်ကျွန်တော်တတကိုဆုံးမလိုက်တဲ့အရာလေးရှိတယ်အဲ့ဒါတွေအားလုံးတို့ဒီကျွန်တော်ရဲ့ဘဝမှာတာ၍ကောင်းမွန်ဖို့ပြည့်ဖြစ်တယ်ဟာလေလုယာပျက်စီးသွားဖို့မဟုတ်ဘူးဆုံးရှုံးသွားဖို့မဟုတ်ဒါကြောင့်မို့ဒီနှုတ်ကပတ်တော်ကဘာပြောလဲဆိုတော့ယုံကြည်သူဖယားသမီးတယောက်ချင်းစီတိုင်းဟာဖယားသခင်ဟာကယုဏခံရအိုးနေနဲ့ကျွန်တော်ရဲ့ဘဝကိုပုံသွင်းနေတယ်ဆိုတာကိုနားလည်ပါယေမိမိနစံကခန်းကြီး3အငယ်22 23ကဒီလိုပြောပါတယ်ထာဝရဖျားသည်ကယုဏတော်ထာဝရဖျားသည်တနာတော်မူ၍ကယုဏတော်သည်မကုံသောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ဘဲနေကြ၏နတ်နှစ်တိုင်းကယုဏတော်တစ်ကိုခံရကြ၏သစ္စာတော်သည်ကြီးမြတ်ပါ၏ဟာလေလုယာဖယားရှင်ရဲ့ဂယုဏကိုကျွန်တော်ရဲ့တတမှာနေ့ရက်စင်တိုင်းခံရတာဖြစ်တယ်။မနေ့ထတာနဲ့မိမိရဲ့တတကိုနေ့ရက်စင်တိုင်းဝန်ခံမှုဖြစ်တယ်။ငါဒီဖယားသခင်ရဲ့ဂယုဏကိုခံရတဲ့သူဖြစ်တယ်။ဟာလေလုယာ။အာနေခြင်းရှိမစုံလင်ခြင်းတွေရှိတယ်။လူဖြစ်တော့ကြောင့်တတမှာဒီနေ့လူလို့ဖြစ်နေတဲ့၍နော်မြေမုံနဲ့တနည်းအားဖြင့်ပြောရရင်ကျွန်တော်တို့ဟာလောကကြီးမှာရှိနေတဲ့၍ဇာတိပကတိရှိနေတဲ့၍မစုံလင်မှုလည်းရှိနေမှာပဲဒါပေမဲ့အဲ့ဒီမစုံလင်ခြင်းထဲကယေရှုခရစ်တော်အားဖြင့်သင်တဲ့ကျွန်တော်ကနေ့ရက်တစ်ထဲကိုဝင်စားတဲ့အခါခါတိုင်းမနှက်ထတာနဲ့သင်သည်ဂယုဏခံစားထိုက်တော်သူဖြစ်တယ်ဂျေဇုတော်တဲ့တဲ့ကြောင့်ရတဲ့အခွင့်အရေးဖြစ်တဲ့ချစ်တော်မိဘညီကောင်းများဒါကိုနားလေသဘောပေါက်ပြီးတော့မှဖယားရှင်ကယုဏတော်တစ်ကိုတင်ဝင်စားလိုက်တဲ့နေ့ရက်တစ်ထဲမှာဖယားရဲ့ဂျေစုတော်ကိုဝန်ခံချီးမွမ်းတက်ဖို့အတွက်အင်မတန်မှယေကြည်တာဖြစ်တယ်။ဟာလေလုယာ။နာနဲ့ထတာနဲ့ကျွန်တော်ကျွန်မသည်ကိုရောရဲ့ဂျေစုတော်တဲ့တဲ့ကြောင့်ကယုဏခံရအုံးနေနဲ့ပြင်ဆင်ထားတာဖြစ်တယ်။ကပောက်ကြခန်းကြီး2အငယ်9မှာဖယားသခင်သည်မြေမုတ်ကိုယူ၍လူကိုဖန်ဆင်းတယ်တဲ့မြေမုတ်ကိုယူလူကိုဖန်ဆင်းတယ်ပြီးရင်ဇီဝအတက်ကိုကြတော့ဖယားရဲ့အတက်ကိုထည့်ပေးလိုက်တာဖြစ်တယ်လူသည်အသက်ရှင်သောသတ္တဝါဖြစ်တယ်ပြီးတော့ဖယားသခင်ကအေဒင်ဥယျာဉ်ထဲမှာထားတယ်လူကိုအေဒင်ဥယျာဉ်ထဲမှာထားပြီးတော့မှဖယားသခင်ကဥယျာဉ်မှာရှိတဲ့သီးတွေကုန်စားလို့ရတယ်ဒါပေမဲ့ကောင်းမကောင်းတိကျွမ်းရအပင်မတပါချားတော့သီးနိုင်အကုန်စားလို့ရတယ်ဆိုထားတဲ့ရည်ရွယ်ချက်ကဖယားရဲ့စကားကိုနားထောင်တတ်ဖို့ဘုရားခင်ထားထားတာဖြစ်တယ်ပညာတစ်ခုပဲရှိဆိုဘုရားသခင်ကမြေမုတ်နဲ့လူကိုဖန်ဆင်းပြီးရင်လူแท้ကိုနှစ်ခုထည့်ပေးတယ်နံပါတ်1ဖယားရဲ့အသက်ထည့်ပေးတယ်နံပါတ်2သူရဲ့စကားကိုထည့်ပေးတာဖြစ်တယ်ဓမ္မရာဇဝင်စတုတ္တဆောင်ခန်းကြီး4အငယ်1မှ9ထိကျွန်တော်ဖတ်ကြည့်တဲ့အခါမှာဘု து အကြောင်းကိုတွေ့ရလဲဆိုတော့ပရောဖက်မျိုးသားဤမယားတယောက်ဟာအေလိရှဲထံကိုလာတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ခင်မွန်းတယ်ဆုံးသွားတဲ့အခါမှာသူ့မှာကြွေးတွေကြံခဲ့တယ်နော်သူများစီမှာပေးစရာတွေကြံခဲ့တယ်ဆိုတော့သူ့ရဲ့ခင်မွန်းတယ်ဘာလို့လှုပ်ခဲ့တယ်ကျွန်တော်မသိဘူးဒါပေမဲ့ကျန်းစာမှာတော့အကျွေးတွေကြံခဲ့တယ်တဲ့ငိုယိုးပြီးအေလိရှဲစီရောက်လာတယ်အကျွေးရှင်ကသူ့သားနှစ်ယောက်ကိုသိမ့်တော့မယ်ဘာလို့တော့အကျွေးတွေရှိတော့ကြငိုယိုးကြီးလာတဲ့ခါမှာအေလိရှဲကဘာလုပ်လဲဆိုတော့
ဦးလေးယူပါလေနော်ပါဝန်ကျင်မှာရှိရဲ့ဦးလေးဦးလေးဦးလေးဆိုအဲ့ဦးထဲကိုဘာဖြိခိုင်းလဲဆိုတော့စီဖြိပါလေဆိုစဖြိတဲ့ကမှာစီရနည်းနည်းလေးပဲဒါပေမဲ့ဦးလေးအိမ်ထဲမှာအပြိထက်ပြီးတော့မှပတ်ဝန်းကျင်မှာရှိရဲ့ဦးလေးငှားပြီးတော့ဖြိတကားကိုပိတ်ပြီးတော့မှစီထက်ဆိုတော့ဘယ်အချိန်မှာစီကရပ်တန့်သွားလဲဆိုတော့ရှိတဲ့ဦးလေးအာလုံးငှားထားတဲ့ဦးလေးအာလုံးပြိရှံသွားတဲ့အခါမှာစီကရပ်တန့်သွားတာဖြစ်တယ်ပြီးတော့အီလိရှေကကျွန်မဘာလုပ်ရမလဲလို့ရောက်လာတဲ့အခါအီလိရှေကဘာပြောလဲဆိုတော့ရောင်းပြီးတော့မှကျွေးဆက်ပါဆိုတော့ဒီနှုတ်ကပတ်တော်ကိုကြုံကြည့်တဲ့အခါမှာစီးဆိုတာဟာဘိတ်သိက်တနည်းအားပြောရင်တန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ယေရှုကိုပုံဆောင်ခြင်းဖြစ်တယ်။အိုးဆိုတာကသင်ရဲ့အတ္တကိုပုံဆောင်ခြင်းဖြစ်တယ်နေရစင်တိုင်းတင့်ရဲ့အတ္တနဲ့မှာဖရာသခင်အိုးထိတ်ရှင်ဖြစ်တဲ့ဂယုဏတော်ခံရတင့်တတရဲ့အိုးကိုတင့်ဒီတိုင်းထားလို့မရဒီတိုင်းထားလို့မရအိုးလွတ်ထားလို့မရတန်ရှင်သောဝိညာဉ်တော်ကိုတင့်နေရစင်တိုင်းမှာလိုအပ်နေတာဖြစ်တယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်အဖြစ်ပဲတင့်ပြဒနာအခက်ခဲယောဂအစင်မပြေမှုတွေတဲ့ကအောင်မြင်စွာကြော်လွားနိုင်မှာဖြစ်တယ်။တရှင်သောဝိညာဉ်တော်အဖြစ်ပဲ။ဒါကြောင့်ရှင်လုကာခရစ်ဝင်ခန်းကြီး7အငယ်73ကိုဖတ်ကြည့်တဲ့အခါမှာသင်တို့သည်ဆိုးဖြစ်လဲ့ပြင်ကိုယ်သားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုများမကကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖသည်ဆုတောင်းသောသူတို့အားတရှင်သောဝိညာဉ်တော်ကိုသာ၍ပေးတော်မူသည်မဟုတ်လောဟုမိတ်တော်မူ၏ကျွန်တော်မနေ့အာယုဦးငါးမိနစ်ဒေသမနာမှာလဲကျွန်တော်ဒီနှုတ်ကပတ်တော်ဝေငှထားတယ်ယုံကြည်သူဖျားသားသမီးတယောက်ဖြစ်လာတဲ့အခါမှာသာရှင်သောဝိညာဉ်တော်ကယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်းယုံကြည်လက်ခံတဲ့နေ့ကစတစိတ်ခတ်လိုက်ပြီထာဝရသက်ဆိုင်တဲ့အရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကခရစ်တော်နဲ့အတူထာဝရမှာစူးစမ်းရမယ့်သူတွေဖြစ်တယ်ဖျားသခင်ပို့ဆောင်ပြီးသားထာဝရနေရာခရစ်တော်နဲ့အတူအထက်ရက်ကိုပို့ဆောင်ပြီးသားဒါပေမဲ့မြေကြီးပေါ်မှာကျအသက်ရှင်တဲ့ကာလပတ်လုံးနေ့ရက်စင်တိုင်းတန်ရှင်သောဝိညာဉ်တော်သင်တဲ့တာမှာလိုအပ်တာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကိုသင်ဆုတောင်းဖို့ခမဲတော်ဖခင်ကပြောထားတာဖြစ်တယ်ကျမ်းစာကအံ့ဩစရာကြီးရှင်လူကခရစ်ဝင်7တခန်းလုံးကိုဖတ်ကြည့်လိုက်ဆုတောင်းတဲ့အနည်းမျိုးမျိုးသင်ပေးတယ်ယေရှုခရစ်တော်ကတောင်းပါတောင်းလင်ရမည်သင်တို့ဆုတောင်းပါအကောင်းတဲ့ရာကိုပေးမယ်ဒါဘုရားသခင်ရဲ့အကောင်းတကအကောင်းဆုံးကိုပေးတဲ့ဘုရားရှင်ဖြစ်တယ်အဲ့ဒါကပါလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်သင်ငွေလိုလို့ဆုတောင်းလိမ့်မယ်သင်ရဲ့တတမှာပြဿနာဖြစ်နေလို့ပြဿနာထက်ကနေဖြေရှင်းနိုင်အောင်သင်ဆုတောင်းလိမ့်မယ်သင်တနာမှာယောဂါနဲ့နေသင်လွတ်မြောက်အောင်ဆုတောင်းပေးလိမ့်မယ်ဘုရားသခင်ကအဲ့ဒီဟာတွေတစ်ခုမှမပေးဘဲနဲ့သင်ကိုတန်ရှင်သောဝိညာဉ်တော်ကိုပေးမှာဖြစ်တယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ကယောဂါတဲ့ကလွတ်မြောက်စေမှာဖြစ်တယ်အဲ့ဒီတန်ရှင်သောဝိညာဉ်တော်ဖရားဟာသင်ရဲ့တတမှာသင်လူနေတဲ့ပြဿနာထဲကနေဘယ်လိုမျိုးသက်ရှင်ရမလဲဒီပြဿနာကိုဘယ်လိုအောင်မြင်စွာကျော်လွှားလဲမလဲခံနိုင်တဲ့ခွန်အားနဲ့ယဉ်ဆိုင်နိုင်မဲ့တကူကိုပေးမဲ့ဖရားသခင်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့မြင်နေရတဲ့ຢာတွေနေ့ရက်စဉ်တိုင်းတောင်းတာထက်တန်ရှင်သောဝိညာဉ်တော်ကိုတောင်းတတ်ဖို့အင်မတန်မှယေကြည်တာဖြစ်တယ်။ဒါကြောင့်ဂယုဏတော်ခံရအိုးနေနဲ့အိုးထိတ်ရှင်ကတင့်ကိုဖန်ဆင်းထားပြီးပြီ။ဂယုဏခံရတယ်ဂယုဏခံရတယ်။ဒါပေမဲ့တင့်ရဲ့အိုးဟာဒီအတိုင်းအိုးချိန်နဲ့နေလို့မရအောင်ဒီတိုင်းချိန်နဲ့နေလို့မရအောင်ဖယားသခင်ကတော့တင့်ကိုဂယုဏတော်ခံရအိုးနေနဲ့သူ့ရဲ့သားသမီးဖြစ်ဖန်ဆင်းထားပြီးပြီ။ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့နေ့ကစပြီးကျွန်တော်တို့ကဂယုဏတော်ခံရအိုးလေဖြစ်တယ်။အိုးထိတ်ရှင်ကကျွန်တော်လွတ်ဆောင်တာပြီးပြီ။ကျွန်တော်တို့ဘက်ကဘိတ်သိက်စီဆိုတဲ့တနည်းအားပြောရရှင်တန်ရှင်သောဝိညာဉ်တော်ကိုနေ့ရက်စဉ်တိုင်းမှာတောင်းခံနေရမှာဖြစ်တယ်။ဘယ်ချိန်ထိလဲ။အိုးရှန်တဲ့ထိဖြည့်ရမှာဖြစ်တယ်။အဲ့ချိန်မှာပရောဖက်မိမကိုအဲလိရှဲကအကျွေးတွေကိုဆက်ပါဒီနေ့အရင်တန်ရှင်သောဝိညာဉ်တော်ဖရာကရှင်ရခရစ်ဝင်ခန်းကြီး16အငယ်8မှာဥပ္ပိစေဆရာသည်ရောက်လာလျင်ဒုစဲ
အပြစ်ကို၎င်းအပြစ်ကင်းခြင်းကို၎င်းအပြစ်စီရင်ခြင်းကို၎င်းလောကီသားတို့အားထင်ရှားစွာဖော်ပြမည်ယုံကြည်သူဖျားမိတယောက်ဖြစ်လာတဲ့အခါမှာထိုတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြမှုမရှိခရစ်တော်ကားတိုင်ပေါ်မှာပြုတ်ပေးခဲ့တဲ့နဲ့နဲလာတဲ့အောင်မြင်ခြင်းတွေတနည်းအားဖြင့်ကားတွေမှာကိုတော်ပေးခဲ့တဲ့မြတ်တာလေးကိုကျွန်တော်ခံစားဖို့မဖြစ်နိုင်မဖြစ်နိုင်ချစ်တော်မိဘညီကွာများတန်ရှင်သောဝိညာဉ်တော်သာမပေါ်ပြဘူးဆိုရင်ကောင်းကင်ဘုံမှာရှိတဲ့ခမဲတော်ဖရာဟာအဘအဖအဟုကျွန်တော်ရဲ့အဖေလို့ဖြစ်တဲ့အဖေရဲ့မြတ်တာနှွေးထွေးမှုကိုခံစားဖို့အတွက်မဖြစ်နိုင်တန်ရှင်သောဝိညာဉ်တော်မပေါ်ပြရင်ကျွန်တော်ခံစားဖို့မဖြစ်နိုင်ဘာကြောင့်လဲဆိုတော့တန်ရှင်သောဝိညာဉ်တော်ကခရစ်တော်ရဲ့အသက်ပေးခြင်းမြတ်တာကိုယူဆောင်လာပေးတာဖြစ်တယ်အာမင်တန်ရှင်သောဝိညာဉ်တော်ကပဲကောင်းကင်ဘုံမှာရှိတဲ့အဘအဖဟုခေါ်ခြင်းဆိုတဲ့နှလုံးသားကိုကျွန်တော်ထဲမှာလာထည့်ပေးလိုက်တာဖြစ်တယ်အဲ့ရှင်မတန်ရှင်သောဝိညာဉ်တော်ဖခင်ကကျွန်တော်တက်တာမှာခမဲတော်ရဲ့မြတ်တာသားတော်ရဲ့မြတ်တာကိုယူဆောင်လာပေးတဲ့အခါမှာကျွန်တော်တို့ကအဲ့ထဲမှာဖယားရဲ့ကြီးမားသောမြတ်တာကိုခံစားတာဖြစ်တယ်။အိုးကိုတော်ရဲ့ကားတိုင်းပေါ်မှာပြုတ်ပေးခဲ့တဲ့အမှုရာကထိုက်တန်လို့မဟုတ်ဘူး။မထိုက်မတန်ပေမဲ့ကိုတော်ကားတိုင်းမှာအကျွေးရှိမြောက်ကိုဆက်ပေးသွားပါလားဆိုတာကိုတန်ရှင်သောဝိညာဉ်တော်မဖော်ပြရင်ခံစားဖို့မဖြစ်နိုင်။မြောက်များစွာသောယုံကြည်သူများဆုံးရှုံးနေကြတယ်။ဘာကြောင့်လဲဆိုတော့ငါမစုံလင်ပါဘူး။ငါမကောင်းပါဘူး။ငါအားနေပါတယ်ငါတက်တော်မှာဒီလောက်နဲ့ပဲရန်တန်းတော်မယ်ချစ်တော်မိဘညီကမများကျွန်တော်အားပေးပါရစေဒိဋ္ဌာရှင်သောဝိညာဉ်တော်ဖခင်ကသင်နဲ့အတူအမြဲတမ်းရှိနေတာဖြစ်တယ်သွန်လောက်ချင်တယ်သင်တက်တော်မှာသွန်လောက်ချင်တယ်သင်ဟာဘာဖြစ်လို့အဲ့လိုမျိုးတိမ်ငယ်ချင်းအားငယ်ချင်းလေးဝင်လာလဲဆိုတော့သင်ရဲ့အိုးဟာလွတ်နေတော့ကြောင်းဖြစ်တယ်အကျွေးရှိတယ်လို့ခံစားနေရတယ်။တကယ်တော့ကားတိုင်းပေါ်မှာဆက်ပေးခဲ့ပြီမဟုတ်ဘူးလား။ယေရှုခရစ်တော်ဆက်ပေးခဲ့တဲ့အကျွေးဟာကျွန်တော်တို့လုတ်ခဲ့ပြီးတဲ့ငငယ်တဲ့နေဒီနေ့ထိလုတ်ခဲ့ပြီးတဲ့အကျွေးတွေလုတ်နေတဲ့အကျွေးတွေလုတ်အောင်မဲ့ကျွေးတွေအကုန်လုံးဆက်ပေးခဲ့ပြီမဟုတ်လား။ပြင်လုတ်တဲ့ license ပေးလိုက်တာမဟုတ်ဘူး။ဖယားရှင်ရဲ့ယေရှုပြုခြင်းကိုရောရဲ့ဂယုဏကိုနားလေသဘောပေါက်ပြီးတော့မှခမဲတော်ရဲ့မေတ္တာသားတော်ရဲ့အသက်ပေးခြင်းယေရှုဂရုဏာချစ်ခြင်းမေတ္တာအပြင်ကျွန်တော်ရဲ့အသက်တာထဲမှာပြောင်းလဲဖို့ဖခင်ကတန်ရှင်သောဝိညာဉ်တော်အပြင်လှုပ်ဆောင်ထားတာဖြစ်တယ်ဟာလေလုယာဝိညာဉ်တော်မပါရင်သင်မှာရှိတဲ့ဇာတိကိုနိုင်ဖို့မဖြစ်နိုင်ဓမ္မဟောင်းချမ်းကိုကျွန်တော်ဖတ်ကြည့်လိုက်တဲ့အခါမှာအမြဲတမ်းနော်သားကြီးနဲ့သားငယ်အမြဲတမ်းရှိတယ်ဥမာကျွန်တော်ကြည့်လိုက်တဲ့အခါမှာအေသောနဲ့ယာကုပ်အေသောကယာကုပ်ကိုအမြဲတမ်းနိုင်ကြည့်တယ်။ဣဇက်နဲ့ဣရှမေလဣရှမေလအကြီးဣဇက်ကအငယ်။အဲ့ဒါကဘာလို့ပုံဆောင်လဲဆိုတော့ဇာတိနဲ့ဝိညာဉ်ကိုပုံဆောင်ထားတာဖြစ်တယ်။အမြဲတမ်းနိုင်ကြည့်တယ်။ဒီသင်ရတဲ့တာထဲမှာဇာတိနဲ့ဝိညာဉ်နှစ်ခုပြိုင်လာတဲ့အခါမှာဇာတိကပဲကျွန်တော်ကိုဘာဖြစ်သွားလဲအနိုင်ယူသွားတယ်မဟုတ်ဘူးလား။အဲ့ဒီထဲကနေပြီးတော့ကျွန်တော်အောင်မြင်နိုင်ဖို့အတွက်တန်ရှင်သောဝိညာဉ်တော်အဖြစ်ပဲရမှာဖြစ်တယ်။ဒါလို့တန်ရှင်သောဝိညာဉ်တော်ဖခင်ကိုကျွန်တော်ဆံငတ်ရအောင်တောင်းတရအောင်မျှော်လင့်ရအောင်ကျွန်တော်အိုးထဲမှာဂယုဏတော်ခံရအိုးထဲမှာတန်ရှင်သောဝိညာဉ်တော်နဲ့ဖြည့်ရအောင်ကျွန်တော်ရဲ့တက်တာမှာဖြည့်ရအောင်နေရဲ့စင်တိုင်းမှာကျွန်တော်ဖြည့်ရအောင်အိုးဖခင်ကိုချီးမွမ်းနေတဲ့ကျွန်တော်တက်တာမှာဖြည့်ရအောင်ဆံငတ်တော်သူကိုဝါလင်စွာကြွေးတယ်ဘုရားရှင်ဖြစ်တယ်ဟာလေလုယာဆာငတ်တဲ့တိုင်ကျွန်တော်တက်တာကိုကောင်းချီးပေးမဲ့ဘုရားရှင်ဖြစ်တယ်ရှင်ဝံခရွင့်ခန်းကြီးနှစ်အငယ်1ကနေပြီး30ထိဖတ်ကြည့်တဲ့အခါဘုသူကြောင့်သွားတွေ့ရလဲဆိုတော့ယေရှုခရစ်တော်တပည့်တော်တွေနဲ့မေတော်မာရီကြောင့်တွေ့ရဘယ်အချိန်မှလဲဆိုတော့ကာနမြို့မင်္ဂလာဆောင်ပွဲတစ်ပွဲကအားလုံးကိုဖိတ်ထားတာဖြစ်တယ်ဆိုအဲ့ဒီအချိန်မှဘာကုံသွားလဲဆိုတော့အဲ့ဒီမင်္ဂလာဆောင်ပွဲမှာစပြည့်ကြီးကုံသွားတယ်စပြည့်ကုံသွားကုံသွားတဲ့အခါမှာမင်္ဂလာဆောင်ပွဲကရှက်ခွဲရတော့မယ်ဆိုတော့ဣသေလလူမျိုးတွေကရှက်ခွဲတာအရန်တော့ရှက်ခွဲတာအရန်တော့ပ
ပြီးလို့ရှိရင်လည်းเนาะရှက်ခွဲတဲ့အခါမှာဒီလိုမျိုးတယောက်တည်းဟုတ်ပဲဒီလင်းများပဲရှက်ခွဲတာမဟုတ်ဘူးမွေးဖွားလာတဲ့သားစဉ်မြေးဆက်ဒီဇနီးမောင်နှံအားဖြင့်မွေးဖွားလာတဲ့သားစဉ်မြေးဆက်တိရှက်ခွဲမှာဖြစ်တယ်ဆိုတော့အင်မတန်မှရှက်စရာကြီးဖြစ်မှာတိုးတော်ယေရှုခရစ်တော်ခေါ်ဖိတ်ထားဆိုတော့သဗ္ဗေကုန်ပြီလို့သိတဲ့အခါမှာမေတော်မာရိကြားတယ်အဲ့ဒီမှာယေရှုသွားပြောတဲ့အခါချင်းမိမငါချင်းမရောက်သေးအဲ့မှာတပည့်တော်တွေနော်စေခံကြုံတွေမှားထားတယ်ယေရှုခရစ်တော်ဘာပြောလဲပြောတဲ့အခါမှာလှုပ်ပေးလိုက်ပါအဲ့ဒီမှာယေရှုခရစ်တော်ကဘာပြောလဲအိုးလေထဲမှာရေဖြည့်ပါအိုးလေထဲမှာရေဖြည့်ပါပြီးရင်ပွဲအုပ်ထံသို့ခတ်ပြီးတော့ပေးပါဆိုရေဆိုတာဘာကိုပြောလဲဆိုတော့နှုတ်ကပတ်တော်ပြောခြင်းဖြစ်တယ်နော်အေဖေဩရစာခန်းကြီး9အငယ်26 29ထိုသင်းတော်သည်တန်ရှင်လျက်ပြစ်ကင်းလျက်ရှိသည်ဖြစ်၍အငင့်ကျေးတင်ခြင်းအည်တွန့်ခြင်းမှစသည်တို့နှင့်လွတ်လပ်သည်ဖြစ်အသေးတင်းနေလျက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်သအပ်သောငါနှုတ်ကပတ်တော်ရေ၌စေကြောခြင်းအပြည့်စင်ကြယ်တန်ရှင်စေမိကြောင်းထိုသင်းတော်အဖို့လို့ငါကိုစွန့်တော်မူ၏တဲ့ရဲ့အသက်တာအแทမှာဘုရားသခင်ကဂယုဏတော်ခံရအိုးပြင်ဆင်ထားပြီးသားဖြစ်အဲ့ဒီအိုးแทကိုရေးဆိုတဲ့နှုတ်ကပတ်တော်နဲ့နေရစင်တိုင်းဖြီးရမှာဖြစ်တယ်ခရိယံအသက်တာကဘာနဲ့တူလဲဆိုတော့เนาะရွှေလင်းရုံနဲ့ဘုရားခင်နှိုင်းထားတာရှိတယ်ဆိုတော့ခရိယံအသက်တာကကျွန်တော်တို့တက်မှာနှုတ်ကပတ်တော်နဲ့တန်ရှင်သောဝိညာဉ်တော်တောင်ပန်နှစ်ဖက်နဲ့ပြန်တဲ့အသက်တာဖြစ်တယ်ကျန်းစာတစ်ဖက်ဆောင်လို့မရဘူးဝိညာဉ်တော်တစ်ဖက်ဆောင်လို့မရဘာလို့ခြားသောဝိညာဉ်လည်းရှိတာ哦ကျန်းစာပဲသွားမယ်ဆိုရင်တော့လွဲမားတဲ့ဩဝါဒတွေလည်းအများကြီးရှိတယ်ဒါကြောင့်မလို့တန်ရှင်သောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ကအမြဲတမ်းနှစ်ဖက်ညီမျှစွာသွားတက်ဖို့အင်မတန်မှရည်ကြီးတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အိုးထဲကိုဘာနဲ့ထပ်ဖြည့်ဖို့လို့လဲဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်အဖြစ်ဖြည့်ဖို့လိုတယ်နံပါတ်1တန်ရှင်သောဝိညာဉ်တော်နဲ့ဖြည့်ပါနံပါတ်2နှုတ်ကပတ်တော်နဲ့ဖြည့်ပါအဲ့ဒီနှုတ်ကပတ်တော်ကဘာကိုဖြစ်စေလဲဆိုတော့သဗ္ဗေယျကိုဖြစ်စေသဗ္ဗေယျဆိုတာဝမ်းမြောက်ခြင်းအဲ့ဒီဝမ်းမြောက်ခြင်းကအစင်ပြေလို့ဝမ်းမြောက်တာမဟုတ်အစင်မပြေလို့ဝမ်းမြောက်တာမဟုတ်စင်ပြေခြင်းမပြေခြင်းနဲ့မသက်ဆိုင်နှုတ်ကပတ်တော်ရှိသောကြောင့်ဝမ်းမြောက်ခြင်းနဲ့အသက်ရှင်နိုင်မှာဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်ရှိတဲ့သူရဲ့အသက်တာအแทမှာအခြေအနေတစ်ခုခုကြောင့်ဝမ်းမြောက်နေတာမဟုတ်အခြေအနေတစ်ခုခုကြောင့်ညှိုးငယ်နေတာလည်းမဟုတ်နှုတ်ကပတ်တော်ကြောင့်ပဲအမြဲတမ်းရှင်လန်းပြီးတော့ဂျေဇုတော်ချီးမွမ်းနိုင်တဲ့အသက်တာဖြစ်တယ်ဟာလေလုယာဒါကြောင့်ချစ်တော်မိဘညီကမများသင်ရဲ့ဂယုဏတော်ခံရအိုးแทကိုနှုတ်ကပတ်တော်နဲ့ဖြည့်ပါနှုတ်ကပတ်တော်ရှိလာတဲ့ကဘုရားခင်ဘတော်မှာရှက်ခွေရတော်ခွင့်ကိုမပေးကျွန်တော်ရဲ့အတ္တမှာနှုတ်ကပတ်တော်ကရွှေငွေထောင်တောင်းတမကတန်ဖိုးမဖြတ်နိုင်တဲ့အရာဖြစ်တယ်။ယုံကြည်သူဖျားသိမိတယောက်မှာလိုအပ်ဆုံးကတန်ရှင်သောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ပဲဖြစ်တယ်။ကျွန်တော်တို့ကရွှေလိုတယ်၊ငွေလိုတယ်၊အလုတ်စင်ပြေခြင်းနဲ့လောကရလေမဟုတ်ပါဘူး။နိုင်ငံတော်နဲ့ဖြောင်းမှခြင်းကိုရှေးဦးစွာရှာပါလေ။နောက်မှထူရမြောက်ကိုထ ਾਇ ရပေးတော်မူလက်တနိုင်ငံတော်နဲ့ဖြောက်မှန်ခြင်းဆိုတာကဖယားသခင်ရှာခိုင်းတဲ့အရာကိုရှာခိုင်းတာဖြစ်တယ်ဖယားရဲ့နှုတ်ကပတ်တော်ရှာနေတော့သူရဲ့တက်တာဖယားရဲ့နှုတ်ကပတ်တော်ကိုစီးပူးနေတော့သူရဲ့တက်တာတန်ရှင်သောဝိညာဉ်တော်ကိုကျော်တက်တာမှအမြဲတမ်းနေရာပေးတော်သူရဲ့တက်တာတန်ရှင်သောဝိညာဉ်တော်ကိုစာငတ်နေတဲ့အတ္တဟာနိုင်ငံတော်နဲ့ဖြောက်မှန်ခြင်းကိုရှာနေတော့သူရဲ့တက်တာဖြစ်တယ်ဟာလေလုယာတင့်မှလိုအပ်ဆုံးကလောကရာမှုတန်ရှင်သောဝိညာဉ်တော်ဖြစ်တယ်။ဖခင်ရဲ့နှုတ်ကပတ်တော်စကားပဲဖြစ်တယ်။အာမင်။ကပောင်းချမ်းကိုချီးတဲ့အခါဖခင်သခင်သည်လူကိုဖန်ဆင်းတဲ့အခါဖခင်ရဲ့ဝိညာဉ်ကိုပေးတယ်။သူ့ရဲ့စကားကိုပေးတယ်။ပြီးရင်အရင်ဥယျာဉ်ထဲမှာထားတယ်။ဒီနေ့သူ့ရဲ့သားသမီးအားလုံးကိုဖခင်သခင်ကတန်ရှင်သောဝိညာဉ်တော်နဲ့ဖြည့်ပေးမှာဖြစ်တယ်။သူ့ရဲ့နှုတ်ကပတ်တော်စကားကိုပေးမဲ့ဖခင်ရှင်ဖြစ်တယ်။ဒါမို့တဲ့တဲ့မှာတန်ရှင်သောဝိညာဉ်တော်အဖြစ်ပဲဘုရားသခင်ရဲ့နက်နဲတဲ့
နှုတ်ကပတ်တော်တွေကိုနားလည်လာစေမှာဖြစ်တယ်။ဗရှင်သောဝိညာဉ်တော်မပိုင်ကျွန်တော်နားလည်ဖို့အရန်ခက်တယ်နော်။ဒီကျမ်းစာကိုလူတိုင်းဖတ်နိုင်တယ်။လူတိုင်းဖတ်နိုင်တယ်။ဒါပေမဲ့လူတိုင်းနားမလည်လူတိုင်းကြိုင်လို့ရတယ်လူတိုင်းလည်းဖတ်ပါတယ်။နားမလည်တဲ့အခါမှာမြောင်များစွာသောအရာတွေကမေခွန်ပုတ်စာဖြစ်လာတယ်။ဒါမှမဟုတ်ဒီမှာရှိတဲ့မိဘညီမရောက်စီတိုင်းတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြမှုမပါရင်ကျွန်တော်တို့ဖတ်နေတဲ့နှုတ်ကပတ်တော်တမန်ကျမ်းစာကျွန်တော်တို့ကကြားလာရင်ပြင်းလာမှာဖြစ်တယ်။ဒါကြောင့်119ခုမြောက်သောဆန္ဒပိုက်ငယ်79နဲ့78မှာဗာပြောထားလဲဆိုရင်119ခုမြောက်သောဆန္ဒ78မှာကိုယ်တော်ဤကြုံသည်အသက်ရှင်၍နှုတ်ကပတ်တော်ကိုစောင့်နိုင်ပါမည်အကြောင်းကျေးဇူးပြုတော်မူပါတရားတော်၌အံ့ဖွယ်သောယာထုတ်ကိုမြင်နိုင်ပါမည်အကြောင်းကျွန်ုပ်ဤမျက်စိကိုဖွင့်တော်မူပါနှုတ်ကပတ်တော်ကိုစောင့်နိုင်ဖို့နှုတ်ကပတ်တော်ရဲ့နည်းနည်းရာကိုမြင်နိုင်ဖို့အတွက်ဆုတောင်းပြီးနှမဖတ်ရတဲ့အရာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကသင်ကိုဖွင့်ပြလာမှာဖြစ်တယ်ဒီတဲ့ကိုယ်တိုင်ဖွင့်ပြမှုခံလိုက်ရတဲ့နှုတ်ကပတ်တော်ဟာမနန်းလူလိုမရစာရမဏေလူလိုမရအဲကျွန်တော်အားငယ်နေတယ်နော်စိတ်တက်ကြနေတယ်ဒီဒီနေ့နှုတ်ကပတ်တော်ကိုကြားပြီးတော့မှခွန်အားဖြစ်သွားတယ်တနည်းအားဖြင့်မိတ္တဟာဖွဲ့ပြီးတော့မှခွန်အားရသွားတဲ့အရာလေးကမနန်းလူလိုရတယ်စာရမဏေကကျွန်တော်စိတ်လုံးထဲမှာဘာလို့ရှိလဲဆိုတော့ तू မသိဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကသင်ရဲ့နှလုံးသားထဲကနေဖွင့်ပြလာတဲ့အရာတွေအားလုံးဟာမနှမသိသောကြောင့်စာရမဏေလူယူလို့မရ။အဲ့ဒါကသင်ကိုယ်တိုင်ရလိုက်တဲ့နှုတ်ကပတ်တော်စစ်စစ်ဖြစ်တယ်။ဒါကြောင့်မလို့သင်ဒီတမန်ကျမ်းစာကိုဖတ်ရှုလစ်လာတဲ့အခါမှာဆုတောင်းပြီးတော့မှဖတ်ရှုရတာဖြစ်တယ်။ဒါတွေအားလုံးကတန်ရှင်သောဝိညာဉ်တော်မပါရင်နားမလည်နိုင်ဘူးချစ်တော်မိဘညီမများ။ဒါပေမဲ့သင်ရဲ့ဘဝအတ္တတာထဲမှာလိုအပ်ဆုံးကဘာလဲဆိုတော့တရှင်သောဝိညာဉ်တော်ဖြစ်တယ်နှုတ်ကပတ်တော်ဖြစ်တယ်ဘုရားသခင်ကတော့တင့်ကိုဂယုဏတော်ခံရအိုးနေနဲ့ပြင်ဆင်ထားပြီးသားဘုရားရှင်ဂယုဏာနဲ့ထိုက်တန်တော်သူဖြစ်တယ်ဘာကြောင့်လဲယေရှုခရစ်တော်ရဲ့အသွေးတော်ကြောင့်ဖြစ်တယ်ယေရှုခရစ်တော်အသွေးတော်ကြောင့်အသွေးတော်ဟာကျွန်တော်ရဲ့အတ္တမှာအမြဲတမ်းဘုရားသခင်ရှေ့တော်၌တန်ရှင်သောသူဖြောင့်မတ်တော်သူဖြစ်စေတယ်ဘုရားရဲ့မျက်နှာကိုရရှိစေတော်သူဖြစ်တယ်ဒါပေမဲ့အဲ့ဒီပုံမှာကျွန်တော်ကြည်နံလို့မရကျွန်တော်တို့ဘက်ကနေပြီးတော့လှုပ်ဆောင်ရမယ့်အရာရှိတယ်။ကျွန်တော်တို့ဘက်ကလှုပ်ဆောင်ရမှာကနေ့ရက်စဉ်တိုင်းမှာတန်ရှင်သောဝိညာဉ်တော်ကိုတောင်းခံရမှာဖြစ်တယ်။ထိုဝိညာဉ်တော်ဘုရားကိုသင်တောင်းခံနေရင်ဆိုရင်ယေရှုခရစ်တော်ရဲ့ကားတိုင်တော်တရားရဲ့မေတ္တာဘလောက်နဲ့နယ်လဲဆိုတာကိုပေါ်ပြပေးမယ့်ဘုရားရှင်ဖြစ်တယ်။ယောမဩရစာအခန်းကြီး၈ယောမဩရစာခန်းကြီး၈ကျွန်တော်အငယ်ဘလောက်မှဖတ်ခြင်းလဲဆိုတော့71ကိုဖတ်ရအောင်နော်ထိုမြတ်ကယေရှုကိုတေခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်တော်သည်သင်တို့ထဲ၌ခြေဝန်တော်မူလျင်ခရစ်တော်ကိုတေခြင်းမှထမြောက်စေတော်မူသောဖခင်သည်သင်တို့ထဲ၌ခြေဝန်တော်မိမိဝိညာဉ်တော်အဖြစ်တေတတ်သောသင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူ၏ဟာလေလုယာတင်မှာဆုံးရှုံးနေတဲ့ຢာတွေရှိတယ်။တင်းရဲ့တက်တာထဲမှာမျောလင်းချက်မဲ့နေတဲ့ຢာတွေရှိတယ်။တင်တော်မှတခါရကြရင်အာကုံသွားတယ်လို့ဆောင်နေရင်းနဲ့ဒါပေမဲ့ကျမ်းစာကပါပြောလဲဆိုတော့ယေရှုကိုတေခြင်းမှရှင်ပြန်ထမြောက်စေတဲ့ဝိညာဉ်ဟာတင်တို့ရဲ့အထဲမှာရှိတယ်။ဆုံးရှုံးသွားတဲ့ຢာတွေတင်မျောလင်းချက်မဲ့နေတဲ့ຢာတွေမျောလင်းချက်ပြီးမှကတန်ရှင်သောဝိညာဉ်တော်ဖျားပဲဖြစ်တယ်။ဒါကြောင့်သင်ရဲ့အတ္တတာထဲမှာသင်ဒီကနေ့ဘာလိုအပ်လဲသင်မြင်နေရတဲ့ຢာတွေကိုသင်လိုအပ်တယ်လို့သင်ထင်ရပေမဲ့နှုတ်ကပတ်တော်ကသင်အတွက်လိုအပ်ဆုံးကိုပြထားတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကိုသင်ဆောင်ရမ်းပါ။တန်ရှင်သောဝိညာဉ်တော်ကိုတောင်းခံပါ။ဟေမြဩရစာ
ဟိမြဲဩရစအခန်းကြီးလေအငယ်၁၂ဖယားသခင်နှုတ်ကပတ်တရားတော်သည်အသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတန်လျက်တကာတို့ရဲ့ထက်ခြင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးစစ်နှင့်ခြင်းစီများကို၎င်းပိုင်းခြား၍ထုတ်ခြင်းခွင့်တတ်၏စိတ်လုံးခြံစီများကိုလည်းသိမြင်တတ်၏ဟာလေလုယာဖယားရှင်ရဲ့နှုတ်ကပတ်တော်ကသာလေသင်ရဲ့အသက်တာထဲမှာတခါကြတဲ့မလုံနိုင်ဘူးလို့ထင်ရတဲ့အရာလေးကိုနှုတ်ကပတ်တော်အားဖြင့်ပဲသင်လုတ်ဆောင်နိုင်မှာဖြစ်တယ်။သင်မကြော်လွှားနိုင်တော့ဘူးပြဿနာလေးကိုသင်ထင်နေရတဲ့အရာလေးကိုနှုတ်ကပတ်တော်အားဖြင့်ပဲကြော်လွှားစေမှာဖြစ်တယ်။ဂျမောတန်ရှင်သောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ဟာအမြဲတမ်းကျွန်တော်ရဲ့ခရိယန်တက်တာ၌တောင်ပန်နှစ်ဖက်ကဲ့သို့ဖြစ်တယ်။တစ်ဖက်တည်းယူလို့မရဘူးချစ်တော်မိဘညီမများသင်ရဲ့တက်တော်ကိုအောင်မြင်စေမှာကတန်ရှင်သောဝိညာဉ်တော်အဖြစ်နှုတ်ကပတ်တော်အဖြစ်ပဲဖြစ်တယ်အာမင်ဆိုတော့တန်ရှင်သောဝိညာဉ်တော်ဟာဘယ်လိုလူတွေကိုပို့ပြီးတော့လှုပ်လှုပ်လဲဆိုတော့နှုတ်ကပတ်တော်ဆံငတ်တဲ့သူနှုတ်ကပတ်တော်ရှိတဲ့သူတွေကိုပို့ပြီးတော့မှဝိညာဉ်တော်ဘုရားကလှုပ်ဆောင်ပေးတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီမျက်နှာသာခံရတော့သူဖြစ်တယ်နတ်နတ်တိုင်းဂယုဏတော်တစ်ကိုခံစားရသူဖြစ်တယ်လို့ဂယုဏတော်ခံရအိုးနေတဲ့ဘုရားသခင်ဖန်ဆင်းထားပေမဲ့ကျေနပ်ပြီးတော့မှကျတို့အဲ့ဒီအရာပေါ်မှာပဲပျော်နေလို့မဟုတ်ပဲနဲ့ဒေသရှင်သောဝိညာဉ်တော်ကိုနေရစင်လိုက်ကျတို့ဆံငံ့ဖို့ဖြစ်တယ်နှုတ်ကပတ်တော်ရှင်နဲ့ကျတို့အိုးထဲမှာဖြစ်ပြီးတော့မှအသက်ရှင်မဲ့ဆိုရင်သင်ရဲ့တက်တာထဲမှာဘယ်လိုပြဿနာပဲလာလာဘယ်လိုအခက်ခဲပဲလာလာသင်အောင်မြင်စွာကြော်လွှားနိုင်ပြီးသားဖြစ်တယ်အာမင်ကျွန်တော်ရဲ့တက်တာထဲမှာပြဿနာအမျိုးမျိုးနဲ့ကြုံတယ်အခြေအနေမျိုးမျိုးနဲ့ကြုံတွေ့ရတယ်ဒါပေမဲ့အဲ့ဒီအခြေအနေအမျိုးမျိုးထဲမှာရင်ဆိုင်နိုင်တာကဖယားရှင်ရဲ့နှုတ်ကပတ်တော်ကြောင့်ဖြစ်တယ်။ဖယားရှင်နှုတ်ကပတ်တော်ကြောင့်ဘာလို့နှုတ်ကပတ်တော်ကျွန်တော်တို့မှာရှိလာတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကနှုတ်ကပတ်တော်ကိုအမြဲတမ်းကျွန်တော်ကိုဖော်ပြပေးတယ်။နှုတ်ကပတ်တော်ကျွန်တော်တို့အမြဲတမ်းဖော်ပြပေးတယ်။တခါတည်းကျကျွန်တော်ပြဿနာကြုံပြီးဆိုရင်ကျွန်တော်ခြားသောပါဒကံနဲ့ဆုတောင်းတယ်ဝိညာဉ်တော်ဖယားကျွန်တော်ဖွင့်ပြပါလို့တောင်းခံတယ်။ဒါပေမဲ့ဝိညာဉ်တော်ဖယားကနှုတ်ကပတ်တော်ကိုပဲပြတယ်။ငါသာမစိုးရင်နဲ့ငါဒီသင်နဲ့တူရှိရဲ့ဒီပြဒနာမှုသင်ဆိုးရင်နဲ့ဒါဘုရားသခင်တက်တည်ပေးမဲ့အရာဖြစ်တယ်အမြဲတမ်းဘုရားကဖော်ပြပေးတဲ့အရှင်ဖြစ်တယ်ဖော်ပြတဲ့အခါခါတိုင်းမှာနှုတ်ကပတ်တော်အားဖြင့်ပဲကျွန်တော်ရဲ့တက်တာမှာအမြဲတမ်းကြော်လွှားအောင်မြင်စေနိုင်တာဖြစ်တယ်လမ်းသွားနေရင်နဲ့နော်ခါကျရင်ကားနဲ့သွားလာနေရင်နဲ့ပလိတ်ဖမ်းတဲ့အခါလေးရှိရင်ပလိတ်အစ်စ်ခံရတဲ့အခါလေးရှိရင်ထိုင်းစကားအရင်မတက်ပါဘူးဒါပေမဲ့နှုတ်ကပတ်တော်ရှိတဲ့သူကအမြဲတမ်းရဲရင်ခြင်းကိုဘုရားကပေးတယ်နှုတ်ကပတ်တော်ရှိလာတဲ့ကရဲရင်တော်သူဖြစ်စေတယ်ဘာလို့ဘုရားသခင်ကကျွန်တော်ရဲ့တက်တာမှာတွိတ်ကြုံနေရတဲ့ပြဿနာအလုံးဟာဘုရားသာသမီဖြစ်လာတဲ့အခါမှာဘယ်တော့မှမှတ်တမ်းမဲ့မဟုတ်တွိတ်ကြုံနေရတဲ့ပြဿနာအလုံးဟာဘုရားခင်တက်တည်ပေးခြင်းလို့အဲ့ဒီတွိတ်ကြုံလာတဲ့ပြဿနာထဲမှာသင်ဘသူ့ကိုအားကိုးမလဲအရန်ရေးကြည့်တယ်ဖယားကိုအားကိုးဖို့ဖယားကအလိုရှိတာဖြစ်တယ်အာမင်ကျောသင်းတော်မှာအခုတလောဘာကြုံရလဲဆိုတော့ဒီ passport ကိစ္စလေးကြုံရတယ်ချို့ရရနော် MOU လေးနဲ့ပြည်လုံးတက်တည်သွားတဲ့လူလေးတော်လို့မရတဲ့လူလေးရှိတယ်ဆောက်ဦးဆောင်သူတယောက်အနေနဲ့ဘယ်လိုလှုပ်ဆောင်မလဲဖယားကိစ္စမှာဉာဏ်ပညာတောင်းတဲ့အခါဖယားသင်ကောင်းကြီးပေးတယ်ခတိတီနဲ့ပလိယုံသွားလိုက်တယ်။ဘာလို့မိတူတွေကူတာခိုင်းတယ်။နော်အမျက်နဲ့ပြင်ပဲဘောဆိုဗီဇာကုန်ပြီ။ဒါပေမဲ့ဘာရှိလဲဆိုတော့စာအုပ်တက်တန်းရှိတယ်။ဘောဆိုကျွန်တော်ကိုယ်တိုင်ကြုံခဲ့ရတယ်။လွန်ခဲ့တဲ့ကျွန်တော်ထင်တာနော်ဒီဇိုင်ဘယ်သင်တန်းပြီးဆို2013ခုနှစ်မှာပတ်စပို့စာအုပ်ပျောက်ဖူးတယ်။ပျောက်ဖူးတဲ့ခါမှာကျွန်တော်ဒီပလိယုံမှာထောက်ခံစာသွားလုံးလိုက်တယ်။သွားလုံးလိုက်တော့ကျွန်တော်ပလိလိုက်ဖမ်းတယ်ဖမ်းတော့ကျွန်ထောက်ခံစာကိုပြလိုက်တော့သူနှခုံးမမေးဘူးတခုံးထဲနဲ့ကျွန်လွတ်သွားတယ်အဲ့ချိန်မှာချက်ချင်းပဲဆူတောင်းတဲ့အချိန်ဖခင်ကပေါ်ပြတဲ့အခါမှာပလိယုံသွားလိုက်တယ်ခတ်တီတီပဲထောက်ခံစာလုတ်ချင်တယ်လူကိုယ်တိုင်လာရမယ်မသိဘူးလားပြောတတ်တယ်လို့ပြောတယ်သူတို့ထုတ်ပေးလိုက်တယ်ဆိုတော့လူလာရင်ခဏဖမ်းခံတိမှာလေအနေမှာဗီဇာရောဗီဇာမရှိပဲနဲ့နင်းလာတယ်ဖမ်းခံရတတ်တယ်ခြားအခြေအနေတွေမျိုးမျိုးကျွန်တော်ကြုံတွေ့ရပါတယ်ဒါပေမဲ့
ဖယားရှင်နှုတ်ကပတ်တော်ရှိလာတဲ့အခါမှာဘယ်ရာမှမကြောက်တော့နှုတ်ကပတ်တော်အဖြစ်ပဲရရကိုကြော်လွှားစီတာဖြစ်တယ်ဖယားရှင်ကျွန်တော်ကိုဘာပြောလဲဆိုတော့เนาะတတိအနှစ်တိခန်းကြီးတအငယ်ခွန်ထဲမှာဖယားခင်ကြီးကြောက်တတ်သောစိတ်တဘောကိုပေးတော်မူသည်မဟုတ်ရယင်သောစိတ်ချစ်တတ်သောစိတ်တကိုးပါသောစိတ်ရှင်းလင်းသောစိတ်ကိုပေးတယ်ယင်ဆိုင်ရတဲ့ပြဿနာအလုံးဟာဖယားသခင်အတူရှိသောကြောင့်ဖယားသခင်ကရှင်းလင်းစွာနဲ့ရယင်ရသောခွင့်ကိုဖယားကပြင်ဆင်ပေးထားတာဖြစ်တယ်ဟာလေလုယာဒါဝိချစ်တော်မိဘညီမများတင့်သက်တာမှာလိုအပ်ဆုံးကမြင်နေရတဲ့လောကရာမဟုတ်ပါနှုတ်ကပတ်တော်နဲ့တန်ရှင်သောဝိညာဉ်တော်ဟာအမြဲတမ်းလိုအပ်ဆုံးပဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ဆုတောင်းချက်လေးပြောင်းရအောင်အာမင်ကျွန်တော်ရဲ့ဆုတောင်းချက်လေးပြောင်းရအောင်တန်ရှင်သောဝိညာဉ်တော်ကျွန်တော်တတ်တာကိုဖြည့်ပါနှုတ်ကပတ်တော်ရဲ့နည်းနည်းတရားကိုဖွင့်ပြပါသင်ဟာဖယားသခင်အလိုတော်နဲ့ညီသောဆုတောင်းခြင်းတွေကိုဆုတောင်းနေသောကြောင့်သင်မှာတွေ့ကြုံနေရတဲ့ယောဂလားခက်ခဲလေလားအဆင်မပြေမှုလေလားဖယားသခင်ကြော်လွှားအောင်မြင်ရသောခွင့်ကိုပေးမှာဖြစ်တယ်အာမင်ဒါကြောင့်မလို့နေ့ရက်စဉ်တိုင်းမှာဘုရားသခင်ပေးတဲ့ဝမ်းမြောက်ခြင်းထဲမှာကျိုးအသက်ရှင်နိုင်ဖို့နေတာတဲ့ထဲကိုဝင်စားတဲ့ခါမှာဘုရားရှင်ပေးတဲ့ကောင်းခြင်းမလားတဲ့ထဲမှာကျိုးအသက်ရှင်နိုင်ဖို့အတွက်ဘုရားကပဲလှုပ်ပေးထားတာနော်ဒါတွေအားလုံးကဘုရားကပဲလှုပ်ပေးมาရတာဖြစ်တယ်ကျွန်တော်နေ့နဲ့ကျွန်တော်လှုပ်ဆောင်လို့မရဘူးနှုတ်ကပတ်ကိုကျွန်တော်သိတယ်ကျွန်တော်နားလည်နေတယ်ဒါဘဝတဲ့မှာလက်တွေ့မှာတကယ်ခံစားရလို့ဆိုရင်မခံစားရတဲ့နေ့ရက်လေးရှိတယ်ဒါကြောင့်မလို့ကျွန်တော်နှုတ်ကပတ်တော်ကိုအတိအကျနားလေပြီးတော့မှဘဝတတ္တမှာခံစားသောသူဖြစ်ဖို့အတွက်ဘုရားခင်အလိုရှိတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ရဲ့အိုးထဲမှာဘာလေးနဲ့ဖြစ်နေလဲ။ပြဿနာလေးလား။ခက်ခဲလေးလား။စင်မပြေမှုလေးနဲ့ပဲကျွန်တော်ဖြစ်နေလား။ဘုရားသခင်ကတော့ဂယုဏတော်ခံရအိုးအနေနဲ့လှုပ်ထားပြီးပြီ။ဒါပေမဲ့ကျွန်တော်အိုးထဲမှာဒီနေ့နှုတ်ကပတ်တော်ကိုနားလည်လာတဲ့အခါမှာသန့်ရှင်းသောဝိညာဉ်တော်နဲ့ကျွန်တော်ဖြစ်ရ။အာမင်။နှုတ်ကပတ်တော်နဲ့ကျွန်တော်ဖြစ်ရ။ဘုရားရှင်ကတင့်တတ္တမှာတင်လိုအပ်တာထက်လိုချင်တဲ့အရာလေးကိုလည်းဘုရားကကောင်းချီးပေးမဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။ကြောက်ချစ်တော်မိပါညီကွာများ။တင့်ကိုဘုရားသခင်အယံချစ်တယ်။ချစ်သားလို့ကျမ်းစာကယောမဩစာခန်းကြီး၉ထဲကမချစ်အပ်သောသူကိုအချစ်လို့ခေါ်ထားတဲ့ဘုရားရှင်ဖြစ်တယ်။ဂယုဏတော်ခံရအိုးအနေနဲ့ဖန်ဆင်းထားတဲ့ဘုရားရှင်ဖြစ်တယ်။အမငယ်ပါနဲ့စိတ်တမ်းမချပါနဲ့ဘုရားခင်သင်နဲ့တူရှိတယ်။ကောင်းကင်အပေါင်းဖယားကိုအဘာအဖာဟုခေါ်ခွင့်ရတဲ့ဘုရားသားသမီးတွေဖြစ်တယ်။ကားတွေမှာပြုတ်ခဲ့တဲ့မြစ်တာကလည်းအင်မတန်မှကြီးမားတာဖြစ်တယ်။ထို့အသွေးတော်ဘရင်ရင်တရားအစ်တထဲမှာကျွန်တော်ကောင်းခြင်းမလားအစ်နဲ့နေ့ရက်စနေခံစားဖို့အတွက်သင်လိုအပ်ဆုံးကတန်ရှင်သောဝိညာဉ်တော်ဘုရားပဲဖြစ်တယ်။သင်တောင်းပါဘုရားသခင်တင့်ကိုပေးခြင်းနေတာပေးမှာဖြစ်တယ်တင်တောင်းပါနှုတ်ကပတ်တော်ကိုတင်ဆာငတ်ပါနှုတ်ကပတ်တော်ကိုတင်ဖတ်ရှုလစ်လာတဲ့ခါမှာတင်ဆုတောင်းပါဘုရားရှင်တင့်ကိုပေါ်ပြကောင်းချီးပေးမှာဖြစ်တယ်တင်တွေ့ကြုံနေရတဲ့ပြဿနာကိုခံနိုင်တဲ့ခွန်အားကိုပေးတာမကအောင်မြင်နိုင်တဲ့တကူကိုလည်းပြင်ဆင်ပေးမဲ့ဘုရားရှင်ဖြစ်တယ်ဆိုတော့ဝင်ကားအားပေးခြင်းနဲ့ရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေကျွန်တော်ဒီချိန်မှာအားလုံးမတ်တထားပြီးတော့မှာဟေးနှုတ်ကပတ်တော်အတွက်ကျွန်တော်